Okay, TBH Labs ကနေကြိုဆိုပါရစေ OnePlus ဆိုတဲ့ brand ခင်ဗျားတို့နဲ့ရင်းနှီးပြီးသားပါဘာမှစိတ်နေမှာမဟုတ်ပါဘူးဒါပေမဲ့ဒီနေ့မှာကျွန်တော် announce လုပ်စရာလေးလည်းရှိသလို unbox လုပ်စရာလေးလည်းရှိတယ်ဆိုတော့ဒီနေ့ unbox လုပ်မယ့်ကောင်ကအခုဒီမှာပြထားတဲ့ OnePlus Nord ရဲ့ N10 မှာ N10 5G ပေါ့နော်ဆိုတော့ဘာလို့ OnePlus Nord ကအရင်ကunbox လုတ်ဖြစ်မယ်မလုတ်ဖြစ်ဘူး review လုတ်ဖြစ်မယ်မလုတ်ဖြစ်ဘူးねအခုဘာဖြစ်တာလဲဘာဖြစ်တာလဲဆိုတော့ OnePlus ကမြန်မာနိုင်ငံကိုဝင်လာတာပါဆိုတော့အဲ့ဒါလေးပြောရင်းနဲ့ကျွန်တော်တို့ unboxing လုပ်လိုက်အောင်ဆိုတော့ OnePlus ကစပြီးတော့ရှိလာတာတော့9နှစ်ရှိနေပြီเนาะဟို flagship killer brand ဘာညာဆိုပြီးတော့လူတိုင်းနဲ့ရင်းနှီးပြီးသားဒါပေမဲ့အခုမြန်မာနိုင်ငံထဲကို official ဝင်လာပြီ OnePlus ကမြန်မာနိုင်ငံကို official ဝင်လာတဲ့ခါကျတော့ဘာတွေထူးသွားမလဲဘာတွေထူးသွားမလဲဆိုတော့ global version တွေသုံးရမယ်အရင်ကလိုမျိုး china hydrogen os ဘာညာ oxygen os ပြင်တင်တဲ့ကိစ္စဘာညာမရှိတော့ဘူး warranty ကိစ္စအရှုပ်ရှင်းဘာညာမရှိတော့ဘူး official warranty နဲ့ official မြန်မာအလုံးမြန်မာနိုင်ငံမှာသုံးလို့ရတော့မယ်ဆိုတော့ဟုတ်ပါပြီပြဿနာတစ်ခုကဘာလဲဆိုတော့ official အလုံးမှန်ရင်ဈေးကြီးလေးရှိတယ်။နော် parallel import တွေကိုဈေးချင်းရှင်လို့ရလိမ့်မရှိကြဘူးပေါ့ဗျာ။ဒါပေမဲ့စိတ်မပူနဲ့။ဒီအခုကျွန်တော် unboxing လုပ်နေတဲ့ OnePlus Nord N10 5G က4,900 နဲ့900လား4,900လား3,900 Sorry 3,900 Yes. 3,900 Okay. ဆိုတော့စိတ်ပူစရာမလိုဘူးကျွန်တော်ဒီနေ့ unbox လုပ်မဲ့ OnePlus Nord N10 က3,900ရှိတယ် come on 4,000တော့မပြည့်ဘူး okay ဆိုတော့4,000မပြည့်တဲ့ဖုန်းဟဲ့ဘယ်လိုခဏပြောဆိုတော့4,000မပြည့်တဲ့ OnePlus ဖုန်းတစ်လုံးအနေနဲ့ကျွန်တော်တို့ဘာတွေရမလဲအဲ့ဒါကိုကျွန်တော်တို့ဒီနေ့ unboxing လုပ်ရင်းနဲ့အတူတူကြည့်မယ်ဆိုတော့ဘူးထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင် OnePlus ရဲ့ဒီမှာ rap charge 30T charger လေးပါမယ် good stuff okay ဒီမှာကquick start guide ပါညာပေါ့နော်ဒါပဲဟောမပေါ့နော်ကဘာမပေါ့ကဘာမပေါ့လို့လည်းမနေ့ပြောရင်စိတ်တော့မဆိုးပါဘူးပါလဲတုံးတာမှမဟုတ်လားဆိုတော့ okay ဒီ budget phone ဟုတ်ပါ budget phone လုံးဝပီတာတယ် okay ဆိုတော့အခုဒီမှာမြင်လိုက်ရတဲ့ကောင်လေးကတော့ OnePlus Nord N10 ဖြစ်ပါတယ်။အခု lighting ထိုးထားတဲ့ပုံစံနဲ့ဆိုတော့တော်တော်လေးရိုက်ပြခက်တဲ့ဖုန်းဖြစ်ပါတယ်။Okay. Okay. ဖုန်းကိုဖွင့်နေတဲ့ကျွန်တော်တို့သူ့ရဲ့ physical appearance ပါညာကိုပြောမယ်။ဒီကောင်က 6.5 လက်မဝန်းကျင်အဲ့ဒါကိုမှ weight က 190g လက်ထဲမှာကင်ရတာပုံမှန်လေးပြောရရင် OnePlus ဖုန်းတွေတော့တိတ်မတူတာအမှန်ပဲအရင်တော့ကကင်ခဲ့ရတဲ့ OnePlus တွေနဲ့မတူအနောက်ကကောင်က reflection တွေပါနေတော့တော်တော်လေးလှလဲဆိုပေမဲ့အခုဒီမှာမြင်ရတဲ့အတိုင်းပဲလက်ရာလေးဘာညာလေးတွေတော့အနေငယ်လေးတော့ထင်တယ်အနောက်မှာ fingerprint button ဘာလို့လဲဆိုတော့ share ကောင်က AMOLED မဟုတ်လို့ AMOLED မဟုတ်ပေမဲ့ 60Hz ကြီးပဲတော့လည်းမဟုတ်ပြန်ဘူးဗျဒီကောင်က 90Hz ရတယ်ဆိုတော့မဆိုးလာပြန်ဘူး haptic feedback ကတော့တိတ်မကောင်းဗျhaptic feedback မှာတော့ budget phone ဆန်တယ်လို့ပြောရမှာပါနော်ဟုတ်ကဲ့ဆိုတော့အခုမြင်တွေ့ရမှာကတော့ oxygen os နဲ့လာတဲ့ OnePlus phone ပဲဖြစ်ပါတယ်ကျွန်တော်ဒါပထမဆုံးမြင်ဘူးလားဟုတ်ကဲ့ဆိုတော့ first experience အနေနဲ့ကတော့မဆိုးလို့ပဲပြောရမှာပဲမဆိုးလို့ပဲပြောရမှာပဲအနောက်ကဒီ plastic bag ကလွယ်လို့ရှိရင်ကျွန်တော်အနေနဲ့တိတ်ပြီးတော့ဇောရကတက်စရာအများကြီးမရှိဘူး။အောက်ကချင်းလေးကတော့နည်းနည်းထူတာပေါ့။ဒါပေမဲ့ကဲတော်တော်လေးမိုက်တယ်။ Oxygen OS out of the box ပါလာတာလေးကအရင်စိတ်ချမ်းသာတယ်။ဆိုတော့ဒီမှာ refresh rate က 90Hz out of the box ပဲ။ဘာမှတော့ပြင်နေကြမလို့ဘူး။ပြီးတော့ဒီကောက်မှာအားသာချက်အနေနဲ့နောက်ထပ်ဘာရှိအောင်မလဲဆိုတော့သူ့ရဲ့ speaker ပေါ့နော်။သူ့ရဲ့ speaker က stereo speaker ဖြစ်မယ်။ဆိုတော့ပြန်တွက်ကြည့်လိုက်ရအောင်။ 3,900 နဲ့ Snapdragon 690 1080p 90Hz screenOnePlus ရဲ့ Oxygen OS ပြီးတော့ Stereo Speaker ဆိုတော့
အဲ့မြားကြီးဆိုတော့ကတက်စီရတော့မရှိဘူးဒါပေမဲ့တေးချသွားအောင်လို့ကျွန်တော်တို့စပီကာလေးကိုတော့နည်းနည်းစမ်းပြီးတော့နားထောင်ကြည့်လိုက်မယ်လीเนาะဒါနဲ့နောက်ကကင်မရာကြောင့်ဘာမှမလဲမပြောဘူးဘာမှလည်းစိတ်ဝင်စားအောင်စိတ်ဝင်စားရဲ့ဆိုတော့ review လေးဆက်စောင့်ကြည့်ပါနော် review မှာကျွန်တော်မကြခင်တုန်းကလောက်ထားခဲ့ပူတဲ့မကြခင်တုန်းကဆိုတော့တိတ်မကြသေးခင်တုန်းကလုတ်ပေးထားခဲ့ပူတဲ့အိတ်စီရဲ့900mAh ဘက်အကြီးကိုမှတ်မိကြလိမ့်ဦးမယ်လို့ထင်ပါတယ်အဲ့ဒီတုန်းကပါဝါဘန့်ကကျွန်တော်သုံးခဲ့သမျှတည်းမှာ အမ်လက်စ်ကမြန်မာနိုင်ငံကိုအော်ဖီရှယ်ရောက်လာတာနဲ့အတူဝမ်ပလပ်စ်နော့အန်ဒန်5G လေးကဘယ်နေရာကိုဝင်ယူသွားလဲဆိုတော့လေကလင်းအန်ဒရိုက်ကိုလည်းကြိုက်တယ်နော်ဟိုယူအိုင်းနေအများကြီးတည်းမလားဟက်ဗလီကတ်စတမိုက်ဆုပ်ထားတာကိုမကြိုက်ဘူးနည်းနည်းမီနီမယ်လစ်ဆန်နေဆိုတဲ့ဟာကိုကြိုက်တယ်ဒါမှမဟုတ်ဝမ်ပလပ်စ်ဘရန်ဒ်ကိုကြိုက်တယ်အဲ့လိုသူမျိုးအနေနဲ့ကညလေးသိန်းဆို
ထွက်လာတဲ့အတန်အားကိုအပေါ်စားဆန်တာအဲ့တခုကလွှဲတော့အဆင်ပြေတယ်ဆိုတော့ကဲခင်ဗျားတို့ရော OnePlus က official မြန်မာနိုင်ငံကိုဝင်လာတာကိုဘယ်လိုမြင်လဲကျွန်တော်တို့အနေနဲ့ကတော့အများကြီးကြိုဆိုတယ်ခင်ဗျားတို့ရဲ့ feedback လေးတွေဒီ OnePlus Nord N10 ကို3,900 နဲ့ရမယ်ဆိုတော့ဟာဘယ်လိုမြင်လဲအောက်က comment တွေမှာဝင်အောင်ဆွေးနွေးညှိနှိုင်းလို့ရပါတယ်ပြီးတော့ဒါကို review လေးကြည့်ကြင်ကြမလားပေါ့နော်ခင်ဗျားတို့ကြည့်ကြင်မကြည့်ကြင်ကျွန်တော်တို့လှုပ်မှာပါပဲโอเคဒါဆိုလို့ရှိရင်နောက်နေ့မှတွေ့တာပါ